ထွက်တဲ့အချင်းချက်ကိုတင်ပြပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကသူ့ကိုယ်သူဖြစ်တန်လွှင့်ရင်ခွင့်ပေးနိုင်တဲ့လုတ်ပိုင်ခွင့်အာဏာရှိတယ်လို့ပြောဆိုလိုက်ပါတယ်။2016အမေရိကန်သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရမ့်ရဲ့ရွေးကောက်ပွဲစည်းရုံးရေးအဖွဲ့နဲ့ရုရှားကြားပတ်သက်ဆက်နွယ်မှုအလားအလာတွေကိုအထူးစုံစမ်းရင်မှုရဲ့စုံစမ်းစစ်ဆေးမှုတွေကတရားဥပဒေနဲ့မညီဘူးလို့သမ္မတထရမ့်ကပြောဆိုပြီးဆက်လက်ဝေဖန်နေတဲ့တစ်ချိန်ထဲမှာပဲအခုလိုပြောဆိုရပါအမာရွေလောက်ထားတာမရှိဘူးလို့သမရကထားလောင်းပြောဆိုသလိုသူကသူလွှင့်ရင်ချန်နာခွင့်ပေးနိုင်တဲ့အကျွမ်းမဲ့အာဏာရှိတယ်ဆိုတာကိုလည်းဥပဒေပညာရှင်အများအပြားကပြောဆိုကြတဲ့အကြောင်းသမရထောင်းမှာမနေ့တနင်္လာနေ့တုန်းက Twitter လူမှုကွန်ရက်မှာဆက်တိုက်ရေးသားခဲ့ပါတယ်။အမေရိကန်သမရဒေါ်နယ်ထရမ့်ရဲ့ရွေးကောက်ပွဲစည်းရုံးရေးမန်နေဂျာဖြစ်ခဲ့တဲ့ Paul Manafort ဟာစစ်ဆေးခံရတဲ့သူ့အမှုနဲ့ပတ်သက်တဲ့မျက်မြင်သက်သေတွေကိုနောက်ဆက်ဟာနာဖို့အကြိမ်ကြိမ်စ조사ခဲ့တယ်လို့အထူးစုံစမ်းရေးမှူး Robert Mueller ရဲ့ရှင်းလင်းရေးကပြောပါတယ်။ Manafort ရဲ့လက်ထောက်သူတို့ဟာအမှုရဲ့တက်တဲ့နှုတ်ကိုအချိန်ချင်းဆက်သွဲပြီးတော့စစ်ဆေးကြားနာမှုအပေါ်သူတို့ရဲ့ဩဇာတက်ရောက်ဖို့ကြိုးစားခဲ့တယ်လို့တနင်္လာနေ့တုန်းကရှင်နေတွေကတရားရုံကိုတင်တွင်ခဲ့တာပါ Manafort ပေါ်ဆွဲချက်တဲ့တင်ပြီးတဲ့နောက်တိတ်မကြာခင်သူ့ကိုနိုင်အခြေချုပ်ချထားတဲ့အချိန်တွေအတွင်း February လမှာအဲ့ဒီလိုဆက်သွဲခဲ့တာလို့ဆိုပါတယ်ဖန်စီခံ Riders တင်းထောင်နှုတ်ဖြစ်တဲ့ကိုဝါလုံးနဲ့ကိုကျော်စိုးတို့ရဲ့အမှုနဲ့ပတ်သက်ပြီးအမှုကိုကြံကြအောင်အချိန်ဆွဲနေတယ်လို့မမှန်တဲ့တင်ပြချက်တွေနဲ့တရားလိုပြတက်တဲ့ဖက်ကတင်ပြတာရှိတယ်ဆိုပြီး Riders တင်းထောင်နှုတ်ကဒီကနေ့ရုံချိန်မှာပြောဆိုပါတယ်သတင်းမီဒီယာတွေရှေခိုင်ပြည်နယ်တွင်သတင်းရယူရမှာတက်ဆိုင်ရကိုအကြောင်းကြားဖို့ထုတ်ပြန်ထားတဲ့သတင်းမီဒီယာကောင်စီရဲ့စာရေးသတင်းသမားတွေရဲ့လက်ထက်ရှိတာကိုလျှော်ဝဲစာရေးအဖြစ်တရားလိုပြတက်တဲ့ရဲမှုကဒီကနေ့ရုံချိန်မှာဆွဆွဲတင်ပြသွားတာပါထာဟာမမှန်ကန်တဲ့တင်ပြချက်ဖြစ်တယ်လို့သတင်းသမားတွေအတွက်တိကျတဲ့သတင်းရယူပိုင်ခွင့်ဥပဒေမရှိဘူးဆိုတာပြနေတယ်ဆိုပြီးဖန်စီခံရိုက်တော်သတင်းသမားတွေကပြောဆိုပါတယ်သတင်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်